တတုရှင်ပေါင်း73ခုရှိပြီမယ်တို့ရတို့ရပေါင်းလိုက်ဝိနည်းကုသိုလ်ရှင်ရဲ့ရည်စုံကုသိုလ်ရှင်ရဲ့နောက်တဲ့ကာလကာလဓမ္မတရားအလိုကုသိုလ်ရှင်ရဲ့ဒီ3ခုပဲရှိပါတယ်ဒီ3ခုတွေရတဲ့ချက်ပြီးတော့ကျင်းလိုက်မယ်ဆိုရင်ဝိနည်းကုသိုလ်ရှင်နဲ့ရည်စုံကုသိုလ်ရှင်ဆိုတာသိတော့အစမှာဟုတ်လားတပည့်တော်အားလုံးနဲ့နိုင်နဲ့တရားလေးတစ်ပုဒ်ကိုပြောကြည့်ပါမယ်မြတ်စွာဘုရားမိန့်တဲ့စကားတက္ကလာမိန့်တဲ့စကားလေးဒွေမေပိတ်ကိုယ်ပုဂ္ဂလဒုလဘလောကသမိန်ခြေသားချက်သမီးတို့အမေကမိမ့်မဲ့ခေါ်ဒီပုံပေါ်တရားဟာလောကကြီးမှာမြင်ရတွေ့ရကြားရခဲ့တဲ့ပုံပေါ်ကြီးဖြစ်ပါလေ။လောကကြီးမှာမြင်ဖို့ရတွေ့ရဖို့ရကြုံရဖို့ရခဲ့ရင်တဲ့ပုံပေါ်တစ်မျိုးရှိတယ်။ပုံပေါ်ကတစ်မျိုး။ကတမီတွေ့တဲ့အဲ့ဒီပုံပေါ်တရားကဘယ်သူတွေလဲဆိုရင်ယမတော်ပဲပြောပါမယ်။နံပါတ်1သူတော်ဘာပြဖို့တဲ့ကြည်စုကိုတည်တဲ့ပုံ။တမန်နဲ့ကသူတော်ဘာပြဖို့တဲ့ကြည်စုကိုတည်လဲတည်ဆက်လဲဆက်တဲ့ပုံ။အဲ့ဒါနှစ်ခုကိုပါဠိတော်ပါလိုက်ရင်ကတင်ယုတ္တကတဝိတိပုံကိုမြတ်မလို့တပေါင်းတော့ပြရင်မိမိဘဘာသူတော်ဘာပြခဲ့တဲ့ကြည်စုကိုတည်လဲတည်ဆက်လဲဆက်တဲ့ပုံ။ဟုတ်လားဘယ်တယောက်ရပြီ။တယောက်နံပါတ်1ကနံပါတ်10နံပါတ်ပုပ္ပပါဠိကိုယ်ဘုရင်ယေရှုပြုတဲ့ပုဂ္ဂိုလ်ဘယ်လိုဘုရင်ကိုယ်ဘုရင်ယေရှုပြုတဲ့ပုဂ္ဂိုလ်ပါဗျာ။အဲ့တော့အစဉ်တိုင်းပြောရမယ်ဆိုရင်လောကီမှာမြင်ရတွေ့ရကြားရခဲ့တဲ့ပုဂ္ဂိုလ်ဟာနံပါတ်1ကိုယ်ဘုရင်ယေရှုပြုတဲ့ပုဂ္ဂိုလ်ကတယောက်နဘနဲ့ကသူတပားပြုဖို့တဲ့ဂျေဇူးကိုတီလဲတီပြန်လဲပြီးဆက်တဲ့ပုံပေါ်ကတရားပဏ္ဏယောင်းတရားပါဗျာတရားအဲ့ဒါသိပြီးတော့မြင်ရကြားရတွေ့ရခဲ့ပါလေနံပါတ်1ကပါပဲအရင်ဂျေဇူးပြုတဲ့ပုံကိုပြန်ဆင်းလာကြည့်တယ်ကိုဘဝမှာကိုယ်ပါမမလုတ်ပြီးသေးပဲနဲ့ကိုယ်ဘာမျိုးနင့်ကြမှာမထားပဲနဲ့ကိုယ်ကိုယင်ကျေစုပြုတဲ့ပုံကိုယ်လေးဘဝထဲမှာပြန်ရှာရင်ရတာမရဘူးပညာရေးနဲ့ပဲဝါသနာမှလည်းကပညာရေးပါဟာသူကြောင့်အတီးလုံးပညာရေးတက်လာတာဟုတ်တယ်မလားစီဝိုင်းနဲ့ပဲဆိုရင်အေးငါသူကြောင့်ဒီလိုပြည့်စုံကျေဝါချမ်းသာလာတာရလူကုန်တယ်ဒီပဲနဲ့ဟာဘာဆရာကြောင့်မဒီလိုရလူတွေဒီလိုတပြည့်တစင်ပြီးတစင်ဖြစ်တာပြောတာလည်းမရှိဘူးလားရှိတယ်အဲ့တော့ကိုခံယူရကိုဆွဲလိုက်ရသည်နဲ့ပညာရေးနေပဲကလူကပညာရေးစီးပွားရေးနေပဲကစီးပွားရေးရလူကုန်တယ်နေပဲကရလူကုန်တယ်ဘုံဒီတချို့ဆိုရင်ကျမ်းမာရေးနေပဲအမလေးအဲ့ဒါတပြည့်လုံးကြီးစုရှင်စီတပြည့်တော့ဒီကလေးသူကဲတာဟောဘဝမှာမှတ်တမ်းတင်ပြီးတော့နှလုံးသားထဲမှာနေတဲ့ပတ်တန်းကိုနှုတ်ကဖွင့်ပြောရအောင်အထီးကိုယ်ကျေစုပြုတဲ့ပုံပေါ်လေးကိုသတ်မှတ်ထားတာလည်းမရှိဘူးရှိပါရဲ့ရှိတယ်နော်တကယ်လည်းကျေစုသိရမရောက်ဘူးလားရောက်ပါရောက်တယ်သို့တော့တခါတခါမှတို့အားလုံးကကြော်ကြော်ပြီးတော့မြင်တာရှိတယ်ဘာလဲမြင်ပြီဥမာအခုနမူနာလေးတစ်ခုပဲပေါ့ဘုံဘုံတပ်ဘုံမဘုံကြီးပဲဘုံဘုံမစီပွားရေးပါမှမရှိဘူးဆိုတော့ဘုံဘုံဒီဘုရားရဲ့သာသနာဘုရားရဲ့တရားတွေကိုစာမွေးတွေပြင်ပြီးသေးတဲ့အောင်သင်ခဲ့ခန္ဓာကိုယ်အတွင်းနဲ့ရအောင်ခြင်းခဲ့စာတိခန္ဓာတိနဲ့ဟောလိုက်တယ်ဟောလိုက်ပြီးတော့မှသာသနာပြုလုပ်ငန်းတွေလုပ်တဲ့အခါဘုံဘုံဘလာပဲဟောတော့ပြောတော့ဘုံဘုံကိုကြည်ညိုတဲ့ပုံပေါ်ရတယ်အဘုံဘုံကြောင်းဆောင်မလားတပည့်တော်တို့လူမဲ့ဖျက်ဟ
အစည်းရီတယ်မနာပြီးတော့တူမဲ့ပြလမ်းမောင်းမနာပြီးတော့တူမဲ့မရဆိုရဲဒီလိုလေးမရှိရင်ဘုံဘုံဒီသာသနာပြုလုပ်နိုင်ရေလုပ်လို့ရမှာဘုရားအဲ့တော့ဥမာလေးပဲအမည်ဆုံးလေးပြောပြောမယ်ဒီနေ့တပါးကြီးဥကင်ဟောင်းရဲ့ဆယ်နှစ်ပြည့်တဲ့ကွယ်တော်ရင်းကိုကြည်စုပြီးတော့ဒီမှာအရှင်တရားရှိနေတဲ့ဘယ်တော်ကြီးတော်ပွားစဉ်ကိုအမှုထားမိုင်းနဲ့တော့ဘုဒ္ဓဘုံအာလောပိသားဆိုအသမီးနေပြည်နေမြင့်နေကတာရှင်စုကုတ္တပြုနေ။အဲ့တော့ဒီကျောင်းကြီးအလူရှင်ပဲ။ဒီအကျောင်းတော့အမအူဆောင်ပြီးလုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဘုံဝဲသာသနာ့ရဲ့လုပ်ငန်းမှာဘယ်ကြီးမဲ့ဖြစ်ဖြစ်အာအမေစုမဝိမာဘုဒ္ဓဘုံဘုရားနဲ့ပြိမ့်မယ်။အဘုံဘုံနဲ့အာဒီမိသားစုတွေတို့တော့ကျုပ်ဒီသာသနာ့ရဲ့လုပ်ငန်းကြီးဒီလိုလုပ်လို့ရတာ။ညာတယ်ညာတယ်ပြောတယ်ဘဝမှာမှတ်တမ်းအနေနဲ့တော့နှလုံးသားထဲမှာကျေးဇူးရှိမယ်။ဟုတ်တယ်မလား။အကျန်တဲ့သူတွေဒီလိုပေါ့။ဘယ်သူကြောင့်ဒီလိုဖြစ်လာ။ကိုယ်ကျေးဇူးပြုပေးခဲ့တဲ့ပုံပေါ်ရဲ့မှတ်တမ်းထဲမှာထားပြီးတချို့မခံစားနိုင်တော့ရင်ထဲမှာကျေးဇူးတင်တော့နှုတ်ပါမပြောကြ။တချို့ကတော့ဘုံမွားသူကြောင့်မှလေအမြင်နဲ့သတိတရားနဲ့ပြောတယ်။ကျေးဇူးတည်တတ်လိုက်တာဒီလိုလည်းပြောရင်ပြောကြပါမယ်။ကိုယ့်ဟာကိုယ်တော့သိခုံးလာပြီးပြည့်စုံလာပြီ။အဲ့တော့ဘုံတော့ကြော်ပြီးတော့မြင်ပြီးကြော်ပြီးခံစားတယ်။တိတိတူတူပုံမှာကျေးဇူးတည်တာလည်းအပန်းပါပဲ။ပြည်ရမှာလည်းဖြစ်တယ်၊သူတော်ကောင်းစိတ်နဲ့မှန်းတယ်၊တကယ်လည်းလုံးဝပဲအကျင့်နဲ့ဖြစ်တယ်။သို့တော့အနစ်ကြုံလိုက်။ဘယ်သူတွေကဘလို့ပဲကိုယ်ကိုကောင်းနေတယ်။ကျေးဇူးရှိရှိတာလည်းမှန်တယ်။သို့တော့အဲ့ဒီလူတွေနဲ့မတွေ့ရင်လူဝါကြီးကိုခေါ်ဆောင်လာတယ်။အမေကိုအမင်းနဲ့တွဲပြီးပွားလဲမှာဘဝရည်စက်ပေါင်းဆက်ပြီးတော့ကိုယ်လူသားတယောက်ဘဝရအောင်ပို့ပြီးအဖေကိုညာတော့တို့ကတခါတခါမိမိကြံနေတဲ့ဟောလာဟောလာစဉ်းစားကြည့်နော်တခါလေအမင်းမွေးတို့အဖေကကြွေးမွေးခဲ့လို့အမင်းတဲ့အဖေကြောင့်မှဒီလိုဘဝရောက်တာလို့သူ့ဘဝရောက်တာလို့ဒီလူတွေနဲ့တွေ့တာပါလားဆိုတဲ့အတွေ့ကကြံ့ကြံ့သွားတဲ့အခါကျေးဇူးရှင်တွေကိုမြင်သာသိတာတော့ကောင်းပါတယ်။သို့တော့တခင်ကြံမနေရပဲနဲ့နှလုံးသားထဲမှာအပြင်းအထန်ကြီးတင်ထားရပဲကျေးဇူးရှင်ကဘယ်သူတွေမှမဘလောက်ကောင်းကောင်းငါ့ကိုမမွေးခင်တည်းကဖြူသလားမေသလားယောက်ျားလေးလားမိန်းမလေးလားဘာမှမသိတဲ့အချိန်တည်းကငါမိမိငါ့ကိုမေတ္တာတွေကရုဏာတွေမုဒိတာတွေအပြည့်နဲ့ငါ့ဘီဒီအဲ့ဒီအမေတို့ခွန်အားတွေစိတ်ထဲခွန်အားဝေကြီးခွန်အားတွေနဲ့အပြည့်ကြီးလို့သာအာလူဘဝကြီးမှာလူသားတယောက်ဘဝရတာအမေတို့အဖေတို့ရူရပြုစုမှုကြောင့်သာသူတလုံးနဲ့လူဘဝကိုလူသားစိတ်ဘဝမှာရောက်လာတယ်အမေတို့အဖေတို့နဲ့အရင်ကြီးစုပြုတဲ့လူကလောကငါဘဝထဲမှာမရှိပါလားဆိုတာလေဟာဘုံဘုံတို့အားလုံးအတွက်တတိပြဆင်ခြင်ရမှာပဲဟုတ်တယ်မလားမင်းရပဲဘုံဘုံဘုန်းကြီးတပါးကြောင့်ပြောတယ်ဘုံဘုံတို့သူနေတဲ့တကယ်ကြီးတပါးဘုရားစိတ်ပြေပါဦးဘုမောနဲ့စေနှစ်လောက်ကြီးတယ်အတားတူတော့တကယ်ကြီးတော့ပြောရတာဘုဘာလို့စေနှစ်ကြီးလဲမင်းရတူကြီးတွေစေမပြေတဲ့အကြောင်းလေသူစေမပြေတာကိုပြောတော့ဘုမောကိုပြန်ဘုမောတပည့်ရတယ်ဟိုတူဦးတယ်ဆရာတော်လည်းသူစေမပြေဘူးလေနည်းနည်းဘဝလေးဆရာတော်ဆောင်းရောက်တော့အစီမနာရဲဘူးလို့ဘာဖြစ်လို့လဲဆိုရင်အကြောင်းလေးဘုန်းကြီးဖြစ်တာဇာတော်ဟာလို့အစား၃နေလောက်ကငါရှာပြီးသားမလို့ငါမှမရှိတော့ငါးသောင်းလို့ကျေရတော့မှမြတ်ကြီးကငါရှိတဲ့နှစ်သိန်းခွဲလေးနဲ့ဟာပြီးလိုက်တာ။ညာလည်းမစတော့ညာလည်းမလာတော့ငါဘာမှဖြစ်ပါဘူးလို့။ဒါပေမဲ့လို့သူဟာလို့မကြည်ပွားနိုင်တာဘာမှမဆမ်းဘူး။ငငယ်ကဘုံမနဲ့တည်းစကားပြောတယ်။သူ့အိမ်ကဆွမ်းပါရင်တော့ဘုံဘုံကလည်းဆုံးကတ်နေပါလေ။မြင်တွေ့နေတော့။တမိုင်းသားဒီမှာရှိတာလေးနဲ့ဒီလေးသားအောင်ဆိုပြပညာလေးနဲ့အပန်းလေးနဲ့အဲ့ကအဲ့ဒါပြီးတော့သူတက်လာဘုံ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 ဆုံးတကပိုင်းကြီးရောက်နေတယ်။အဲ့တော့သူ့ရှုပ်တဲ့ကောင်မှာ။ညာလိုက်ပါအဲ့ကောင်။ဟာ။ကိုစီတဲ့မကောင်းပြန်တယ်။ပြီးလည်းပြီးတော့ဓမ္မကြီးကဓမ္မကြီးပုံညာတော့နေပြန်လာမှာပေါ့လို့ပြန်လိုက်တော့လို့ဆိုပြီးတော့ပြန်သွားတယ်။တော့ဓမ္မကြီးတွေကဆုံးရင်းလေးနဲ့ဆုံးတယ်ပုံမှန်ပေါ့တယ်။သူနေမကောင်းရင်ပတ်မိတယ်တန်းတော်ရွယ်ရင်းညုံလေးတွေ။ဟိုသူတို့မှတော့ဓမ္မကြီးမချမ်းသာတော့
အကြောင်းကောင်းလေးနေယောဂီကောင်းလေးနေကမင်းတွေ့မရနေတာလားဒါပေမဲ့သူကစိတ်ထဲမှာပုံတယ်သူတနေ့မှတခါပုံမှန်ဝါဆိုသင်္ကန်းတာတက်တဲ့တခါတူရှိတယ်သင်္ကန်းကောင်းလားဘုံတော့ငငယ်ရတော့950တန်းတော့ဆိုတာစီဝါဒီသင်္ကန်းကောင်းမရတနေ့လုံးမှာတခါတော့လာတာအဲ့ဒီတခါကနေရနေတော့မပြောတော့လာကဲအဲ့လူတွေလိုက်တော့ပြားနေတာတော့ဘုံဘဝတယ်စိတ်ကလည်းငငယ်တည်းကစွာတော့ဦးစင်းဟာမကြည့်ခွန်းနဲ့ဟောကောင်းလေးပါ။ဟောလေးမင်းကမစော်ကန်ခုတ်ဘူးတတိယရိုးရိုးပြောတာဘာလို့စော်ကားလဲ။ဦးစင်းကလေတိုင်းရင်းတစ်ခွက်တစ်ခွက်ပုံမှန်လှုပ်နေတဲ့ဆုံးတကကြတော့သူများလည်းလူသားသူတို့လည်းလူသားပဲလို့ရိုးရရင်းကြီးမှုတော့ပဲစိတ်ထဲမှာထားပြီးတာဒီဆုံးတကပုံမှာဘုံဘောကဦးစင်းဟာလို့တမုတ်ထမုတ်ကလေး။တနေ့လုံးမှာသင်္ကန်းကောင်းလေးတစ်စုံသာပြတ်ပြီးနောက်တစ်နေ့မှာတကပြန်လာတဲ့လူကြတော့ဦးစင်းကချီးစွရှင်ကြီးလို့သတ်မှတ်နေတယ်တကယ်တော့ဦးစင်းရဲ့သင်္ကန်းဆိုတာတောင်းတာနဲ့မတော်တာပဲပွားတယ်ဘုလို့ရတာပဲဒီဆုံးကတာနေရင်ကိုမချက်ပဲနဲ့သူတို့ချက်တာစားခွင့်ရနေတယ်တနည်းတနည်းနဲ့တကွဆုံးတက်လို့မရဘလို့ကျေစုများလေအလို့ကြီးမဆက်ဆက်ပါလေအတော့တပြီးတော့ဦးစင်းကိုပြတ်သွားပြီဒီလိုလိုလေးတော့ဦးစင်းဒီလိုဆက်ဆက်တစ်ချိန်တပြီးတော့လည်းတွေ့တယ်ဦးစင်းကဘယ်တော့မှတပြီးတော့ဘောကတူနေခဲ့တဲ့အပြာသာကျေစုဆိုတာတတိယမှာမဟုတ်ဘူးဘုန်းကိုယ်ကပြောခဲ့ပါအမလီယံမန္ရီယံပါတယ်လို့ပြောပြတယ်။မပြောခဲ့ဘူးလေ။အခုသူများကြောင့်မှတက်နေအဆင်မပြေဘူး။ဘုံဘုံတပည့်တွေကလည်းသူနဲ့ဆက်ဆက်နေတော့စိတ်မကောင်းတော့သူကအလောင်းရင်ပြမှာပါလို့ငါစုံမလာဘူး။ပြောချင်တာကတချို့လေအဲ့လိုပြောဘုန်းကြီးလောကမှာမရှိပါဘူး။ကိုယ်ကယဉ်ကျေးစုပြုတ်ခဲ့တဲ့ဓမ္မမွေမှတ်မှတ်ဖြစ်နေပြုတ်နေကျေးစုကြတော့အတိမတ်မပြေဝဲနဲ့။တခါတည်းကြီးမှကိုရှိတဲ့သင်္ကန်းလေးကကောင်းနေတယ်ဒီသင်္ကန်းကောင်းနေသူလူလုံးငောင်းဝဲရတာဆိုအဲ့ဒါမှကျေးဇူးရှင်ထင်တဲ့ဘုန်းကြီးအောင်ရှိဖို့ပါလေ။ဒါဘုန်းဘုန်းပြောချင်တာကဒီကနေ့အားလုံးဘုန်းဘုန်းရဲ့ပေတော်ကြီးနဲ့တပည့်ရဲ့အမကြီးတို့ကစားပြီးတော့ဒီမှာကျေးဇူးကုသိုလ်ရှင်တွေပါပါလေ။ဘာတို့ခေါ်ပါလေ။အဖေရဲ့ကျေးဇူးအမေရဲ့ကျေးဇူးဘဝကြီးချားသွားပြီပဲ။ဘာတို့ဘဝမှာဘာတို့ကိုကျေးဇူးတွေမြောင်များစွာပြုခဲ့တဲ့အဖေအမေဘေဘွားရောရောဘဝတွေချားပြီပဲလို့ယေရှုတရားတွေအတိမတ်ပြည့်စွာနေမှာတော့ဒီကနေ့အမေကိုယေရှုအမေကိုယေရှုပြီးတော့ကုသိုလ်ပြုနေကြတယ်ကုသိုလ်ပြုရမယ်ဆိုတဲ့တတိယနဲ့စိတ်ကြီးကစကိုယ်ကအရင်ဦးဆုံးယေရှုပြုခဲ့တဲ့ပုဂ္ဂိုလ်ကိုဖော်ထုတ်လိုက်တာပါပဲဘောပေါ့တာအဲကြောင့်ဒီစိတ်ကြီးတွေအမြဲတမ်းမွေးတာဘယ်သူဘလောက်ကောင်းဘုဘောတကယ်ကောင်းပါတယ်တော်တော်ကိုပြန်ကောင်းလို့ကောင်းနေတဲ့လူတွေအများကြီးတော့ကိုပြန်မကောင်းနေနေကြရင်အဖေတို့အမေတို့ကိုဘုံသာသမီးပဲငါသားပဲဟိုတော့သူကောင်းကောင်းလို့ငမွေးတာတာလေးဆိုပြီးတော့မေတ္တာအစဉ်ကရုဏာအစဉ်နဲ့အမြဲတမ်းဖွင့်လှစ်ပြီးချစ်မယ်ပုဂ္ဂိုလ်ဆိုတာလောကကြီးမှာရှိရင်ရှိမယ်တော့အဖေလိုအမေလိုတော့တာမပြောနဲ့လောကမှာအဲ့လိုတော့မရှိပါဘူးရှိပါမလားအကြောင်းဥပကရီကိုဘဝကိုအရင်ကဆုံးကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ဆိုတာပေးတယ်လည်းပေးတယ်အဖေနဲ့ပြီးပဲလူဘဝကြီးမရောက်ခင်နဲ့အခုကမှအထရာဆောင်းလေးပေါ်လာလို့ယောက်ျားလေးမိန်းမလူကြီးတာဟိုတုန်းကညတို့မွေးတဲ့ချိန်အမေပြောတယ်စဘောတဲ့ပဲခုနှစ်ယောက်လုံးတက်မွေးလာတာပဲစနုံးမုံနဲ့ပဲမွေးလာတာပဲဘာမှမသိတော့ကိုယ့်ဘက်ကလွယ်လာတဲ့ကကိုယ်တွေးဖြစ်တဲ့အတွက်မလီမမွေးခင်နဲ့ချစ်ပြီးသားပဲအမေကတည်းကပြောတယ်နောက်တော့သူပြောတဲ့ရည်ရည်လေးပြောအောင်မယ်အဲ့တော့ organic organic ကိုမှကြွားနေတာငါသားလေးစနုံးမနဲ့တကယ် organic အစစ်တွေပဲဘာမှမဆမ်းမှုနဲ့ရိုးရိုး organic တွေမွေးလာခဲ့တာဟုတ်လားပြောချင်တာအဲ့ဒါပါဖြူသလားမဲသလားအယောက်ျားလေးလားမိန်းမလေးလားအပါအခြေလိုက်ငါစုံလားမစုံလားဘာမှမသိဘူးနှလုံးသားထဲမှာကိုယ်အရင်မှာဟောဒီတအိမ်မှာတိနာပြီဆိုတဲ့ကအသာလေးငါတပီးလေးဆိုတဲ့ပြီးခဲ့တဲ့မေတ္တာအပီရောအပီရောဟုတ်ကလလာရေကြီးတိစားတိပီဆိုတဲ့ကပြီးခဲ့တဲ့အရင်ဦးဆုံးပြုခဲ့တဲ့ကျေးဇူးရှင်တွေဖြစ်ပါလေ။ဟုတ်လား။အဲကြောင့်လောကကြီးမှာနံပါတ်1မြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်ဟာဖယံကမြင်ရတွေ့ရတွေ့ရကြားရခဲ့တယ်လို့မိန့်ပေမဲ့"အိုးငါတို့များတိတက်မြင်တတ်ကြားတတ်ရင်အိမ်ပေါ်မှာပဲရှိတာပါလား"ဆိုတဲ့အဖြေဒီပေါ်မှာသွားအောင်လား။အဲကြောင့်တသိကြရှိနေသေးတဲ့အဖေတွေအမေတွေပေါ်မှာ
အားရဲ့ဘဝမှာအရင်အဆုံးကြီးစုပြုတဲ့ပုဂ္ဂိုလ်ပေါင်းများစွာတွေကဘယ်သူနဲ့မှမတူတဲ့ကြီးစုရှင်ပဲဆိုတဲ့အသည့်လေးကိုအမြဲတမ်းပြင်ရပါနံပါတ်1ကတိညွန်တာကတာဝိတိကိုယ်ပေါ်မှာပြုခဲ့တဲ့ကြီးစုကိုတည်တယ်တည်တယ်လို့တည်တဲ့အတိုင်းပြန်ပြီးဆက်တဲ့ပုဂ္ဂိုလ်ဟာလေလောကကြီးမှာမြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်ပါပဲဟောဒါဆိုရင်ဘလို့ပဲမြင်ရတွေ့ရကြားရခဲ့တယ်လို့ဘုရားဟောဘုရားဘာကြောင့်ဟောတာလဲဆိုရင်လောကလူတရားမှာ99ရောင်တော့ကဘုရားပြောသလိုပဲနီးရက်နဲ့ဝေးနေတဲ့လူတွေကိုများအောင်ပါအဲတော်တော်အဲ့ဒီမှာကိုပါတော့ဖြစ်တော့ဒီကနေ့ကိုယ်တော်သူအားဖြင့်မိဘတွေအဖေတွေအမေတွေကိုလည်းပဲကိုကဩကျေးဇူးကိုတည်ပြီးတော့ဒီကနေ့လက်တွေ့ကုသိုလ်အမြဝေပြီးတော့တရားနဲ့အမြနဲ့ကျေးဇူးပေးဆက်နေသလိုသရှိတရားရှိသေးတဲ့အမေရှင်အမေအဖေရှင်အမေညာလို့ရှိနေညာလို့ရှိဩဒါလေးတတိကငါပေါ်မှာပြုခဲ့တဲ့ကျေးဇူးတွေဘလောက်များလဲဆိုတာရည်တွက်တော့ရတာတွေမရတာတွေထားအမိရာငါကိုစောင့်ရှောက်ပြီးတော့မေတ္တာတရားနဲ့မမွေးခင်ငါလူချင်းမဖို့အဖေသာအမိလေးမှခွန်အားပြည့်နေငါကိုမစောင့်ရှောက်ခင်ငါလူချင်းဒီမှာဖို့အဲကြောင့်အမိတို့အဖေတို့ရဲ့ဘဝထဲမှာသာသီကျေးဇူးကိုတည်နေတည်ဆက်လဲဆက်တဲ့သာမီးတယောက်ဖြစ်အောင်ရှိနေသေးတဲ့အမိကိုရှိနေသေးတဲ့အဖေကိုငါပင်ထုံးမှမျက်နှာမငယ်ရစီရဘူးဆိုတဲ့နှလုံးသားထဲမှာလည်းပဲကျေးဇူးကိုတည်တဲ့အတိုင်းတတိဆက်တဲ့သာသမိတယောက်ဖြစ်ရင်မြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်ဒီကိုယ်တိုင်ဖြစ်မသွားဘူးမှန်ရှိပါအလားပြန်လိုက်ပြန်လိုက်ကိုပြန်တာလည်းမြေကုံဝေဆွဲတဲ့လက်ကဏ္ဍီဆိုတဲ့မိကလေးနိုင်နင်းဘုရားရှင်မြင်ရတွေ့ရကြားရခဲ့တဲ့မိဘကျေးဇူးကိုတည်တည်တည်ဆက်နေဆက်တဲ့သာသမိတယောက်ဖြစ်ပြီလားပုဂ္ဂိုလ်ကိုပြန်ပြန်မြင်ရတယ်အမေရောမရဘူး။အဲ့ဒါဆိုပုဂ္ဂိုလ်တတိပိပိသာဖြစ်နေတဲ့သူကဖြစ်အောင်လုပ်လို့မရဘူးလား။အေးဒါဆိုရင်လောကရဲ့မြင်ရတွေ့ရကြံရခဲ့တဲ့ပုဂ္ဂိုလ်တွေကဘလောက်မြင်ရတွေ့ရကြံရခဲ့တယ်လို့ဆိုဆိုခံယူချက်နှလုံးသားကောင်းတဲ့လူတွေအတွက်အိမ်ပေါ်မှာနေမင်းဒီနေ့ရောက်ဒီအမြဲတမ်းဆုံးမလို့လား။ဆုံးပါဘူး။အိုးငါအတွက်အမေဟာငါအတွက်အဖေဟာမြင်ရတွေ့ရကြံရခဲ့တဲ့ငါ့ကိုအရင်ကြီးစုပြုတဲ့ပုဂ္ဂိုလ်တွေ။အိုးဒါဆိုလည်းအမေနဲ့အဖေကငါ့ကိုမြင်ရကြားရတွေ့ရခဲ့တဲ့ကျေးဇူးကိုတည်တဲ့တည်ဆက်နေဆက်တဲ့သာမိမသမီးလေးပါပဲလို့မြင်လိုက်အတူတူနေရတဲ့ဘဝမှာဘုရားရှင်မြင်ပါမမြင်ရတွေ့ရကြားရခင်းရဲ့နေဆိုတဲ့လူတယောက်အတူနေခွင့်ရမနေဘူးလားမှန်ပါဘူးဗျာအလိုပြောင်းအောင်ကြိုးစားပါတည်သွားရင်တော့အမြဝေတာဘာမှမဆန်းဘူးနော်ဘောဘောဆိုရင်ဘာမှပဲဆန်းကုန်တယ်မလို့ဒီနေ့လေးချိန်အဖေကိုမြောက်ဘဏ္ဍာရီကိုရင်တစ်ချိန်ဒီလေပရိယေရင်တစ်ချိန်ညပတိုင်းရင်တစ်ချိန်ညအိတ်ခါနေရင်တတိတာကုသိုလ်တွေဝေးတယ်တတိလေးချိန်တော့မြောက်ပြီဘာမှမဆောင်းဘူးဝေးပြီမဲ့လို့တည်သွားပြီတည်တဲ့ချိန်ဝေးတဲ့အပြာရောက်မလားရောက်မလားဘာမှမသိဘူးရောက်ချင်လည်းရောက်မယ်ရရလည်းရောက်အဲ့မသိခင်ကြံနေတဲ့အပေကိုတခါတခါကျန်အပေကိုစုံပြီးတယ်သူမြေကွာကိုပဲစိတ်မကောင်းပြန်ဖះမှပြန်ပြီးတော့ရှောက်ရတယ်တပီတော့ဗျာအမိအတွက်စိတ်ကိုယ်တို့ပြောမိတာပါဝစီကစကလုံးကအမိကိုဆုံးလို့ဖြစ်မဲ့တပီတော့ချင်းလုံးလုံးပြောမိတာပါဗျာခွင့်တော်တော်ဘုရားအမိကိုလည်းခံရပြန်အမိစိတ်မကောင်းမဖြစ်နဲ့တော့အမိအတွက်အမိကိုစိတ်ကိုယ်တို့ပါပြန်ပြောရတယ်ကုသိုလ်စေတဘာဝအတူနေရင်တော့ဖြစ်မှာသို့တော့ချင်းလုံးလို့စိတ်ပူလုံးလို့ပြောတဲ့အပြောပြောရတော့ဘုံဘုံကိုယ်တိုင်ရှိပါလေဒါမျိုးရှိရင်လည်းဝစီကံကျွေးတယ်ပြန်ကြံသေးတယ်အဲ့တော့အနည်းချုပ်ပြောရရင်လောကကြီးမှာမြင်ရတွေ့ရကြံရခဲ့တဲ့သူတစ်ပါးရဲ့ကြီးစိုးကိုတည်နေပြီးဆက်နေဆက်တဲ့ပုံပေါ်များသည်ဒီကနေ့ဘုန်းကြီးတို့အားလုံးဒီမှာဆုံမိကြပါပြီ။နောင်မယ်ပဲတသီတိရာရှိနေတဲ့မိဘနှစ်ပါးကိုတို့အားလုံးတည်လဲတည်ဆက်နေဆက်တဲ့ဒါလေးပါသမီးလေးပါလေးဖြစ်နေမယ်ဆိုရင်ဒီတော့တဲ့အဖေလေးအမေလေးတော့ကတော့အမြဝဝေတော်ကလွှဲရင်ကျန်တာပါမပြီးလို့မရတော့ပြီးလို့ရတဲ့အမေပြီးလို့ရတဲ့အမေကိုလက်ထဲထည့်ပြီးဝင်ရတော့တစ်စက်တည်းခွင့်ပြုဝင်ရတော့ချိုချိုစကားကြံ့ကြံ့စကားနဲ့ပြောခွင့်ရတော့နေမှာ
အမေအတွက်အဖေအတွက်တို့ကလက်တွေ့ပြီးနိုင်ခဲ့ရင်အဲ့အမေတည်သွားအဖေတည်သွားရင်တော့စိတ်ချလက်ချကိုနောင်တာကြီးကြောက်မလားအိုးတော်သေးတယ်မအဖေကိုလှုပ်ပေးလိုက်ရတယ်အဖေကိုလှုပ်ပေးလိုက်ရတယ်ဒါလေးကကို့အတွက်ဖြည့်စည်းလဲဖြစ်ပါလေဒါကြောင့်အမေကြောင့်ပြောရရင်ဘုရားရှင်မိန့်ကြားလိုက်တဲ့လောကကြီးမှာတွေ့ရခဲ့တဲ့ပုဂ္ဂိုလ်တယောက်ကတွေ့အောင်မြင်အောင်ခံစားတတ်ကြည့်တတ်နားထောင်တတ်မယ်ဆိုရင်အိမ်ပေါ်မှာပဲအတူတူရှိပါလေအိမ်ပေါ်မှာပဲအတူတူရှိနေတဲ့ခံစားချက်မျိုးလေးရအောင်ဤသို့ကိုသိလဲသိဆက်လဲဆက်တတ်တဲ့သာသမီလေးပါလေဖြစ်ကြပါစေ။ကွယ်တော်သောသူတို့အမြဝီလောက်အောင်ဒီသိတဲ့သာသမီပဲဖြစ်ပါစေ။ဝင်လုံးပြီးမှအမြဝေတဲ့သာသမီမျိုးလည်းမဖြစ်ပါစေနဲ့။တရှိစင်ကြရှိတဲ့အချိန်တည်းကကျေနပ်လောက်တဲ့နောင်တကင်းနဲ့ကျေးဇူးကိုဆက်လက်ရတဲ့သာသမီလေးပါပဲဖြစ်ပါစေ။ဒီတဲ့အချိန်ကျမှနောင်တလေးနဲ့ပြန်ပြီးတော့ပြေးရတဲ့သာသမီမဖြစ်ပါစေနဲ့။အလုံးဒီတဲ့အစာပေါင်းများစွာတိုးတက်သောပြည့်စုံသောပျော်ရွှင်ကြီးညာသောဘဝများကိုရကြ၍မိမိရဲ့မိဘများကိုသရှိတဲ့ရရှိတဲ့နေမယ်ပစ္စည်းနဲ့ဓမ္မနဲ့ကျေးဇူးကိုပိစက်နိုင်ကြပြီကိုယ်တော်သွားပြီဆွေနေပဲကုသိုလ်အမြတ်များကိုအစဉ်မြင့်တဲ့ဒါနသီလဘာဝနာကုသိုလ်ကိုကိုယ်တိုင်ပြီးဝေနိုင်ကြ၍မိမိနဲ့ဒီဘဝမှာဒီတဲ့ဆောက်ပေါင်းများစွာကျမ်းပါချမ်းသာတိုးတက်ပြည့်စုံသောဘဝကိုရရအစဉ်မြင့်သောတရားများကိုအားထုတ်နိုင်၍တရားတွေတွေ့တကယ်ချမ်းမြေ့ပါစေကိုယ်တော်ပြီးသွားတဲ့ဘိက္ခာများလည်းဒီကုသိုလ်များကိုရတိကြပြီးကြ၍ဝဏ္ဏဝါသံသာတို့ခေါ်နိုင်ကြကုန်ပြီဖြင့်ကောင်းမြတ်တဲ့ဘုဘဝဘုံဒါနမှာကျမ်းမာချမ်းသာပျော်ရွှင်စွာဖြင့်ခံစားရပါစေ။ဘိက္ခာသာသမိနှုတ်ညာမှာကျွေးကြံဘာမှမရှိစေပဲသာသနာတရားတို့ဤညာတဲ့ဘဝကိုကိုးစီကုန်ကရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။